Hello ကျွန်တော်ကတော့ Sandy Curator of our Wi-Fi ကိုလာဖြစ်ပါတယ်ဒီနေ့အစားပြီးမိတ်ဆွေတို့ကျွန်တော်က what design base သင်ခန်းစာသင်ကြားပါပြီမယ် what design base ဆိုတော့ကျွန်တော် HTML စီရဲ့သင်ခန်းစာတွေပါမှာပေါ့မိတ်ဆွေတွေတချို့ HTML စီရဲ့ကိုတော်တော်ကျွမ်းကျင်ပြီးရလူဆိုရင်တော့မလေ့လာလည်းရပါတယ်မကျွမ်းကျင်တဲ့လူတွေကတော့ကျေးဇူးပြုပြီးတခြားလေ့လာပြီးပါနည်းနည်းသိရဆိုရင်မလေ့လာမဖြစ်လေ့လာတယ်เนาะနည်းနည်းတော့ပဲနည်းနည်းပဲသိတယ်အများကြီးမသိဘူးဆိုရင်เนาะအဲ့ဒီသင်ခန်းစာအစားပြီးကျွန်တော် HTML လေ့လာမယ် CSS လေ့လာမယ် HTML သင်ခန်းစာအခန်း30လောက်လေ့လာအောင်ပါဘောနော်အဲ့ပြီးတော့မှ CSS ကိုတွဲမယ် HTML နဲ့ CSS တွဲပြီးအလုပ်လုပ်မယ်အဲ့လုံးဝအခြေခံမရှိတဲ့လူတွေအတွက်ရည်ရထားတဲ့သင်ခန်းစာဖြစ်တယ်အဲ့တော့ဟောအခြေခံမရှိတဲ့လူတွေအတွက်တော့ quality ပဲအခြေခံရှိတဲ့လူတွေအတွက်ကျတော့ရင်းနှီးမိသားလို့ဖြစ်နေလိမ့်မယ်ဒါပေမဲ့အာရုံစိုက်ပြီးလေ့လာပြီဘောနော်အဲ့တော့ HTML ကိုကျွန်တော်ဘာလို့လေ့လာရမှာလဲအခုကျွန်တော် base what design basis ဆိုတော့ base ကိုပြောရတာမယ် HTML နဲ့ CSS လေ့လာပါဘောနော်ဟဲ့ HTML ရဲ့ HTML ရဲ့အဲ့တော့ HTML နံပါတ်1ကျောင်း CSS ကိုခဏထောင် HTML သင်ခန်းစာအခန်း30ပြီးမှ CSS ကရောက်ပါလေနော်အဲ့တော့ HTML ကိုဘာလို့လေ့လာရတာလဲ HTML ကိုလေ့လာရတာဆိုကျွန်တော်ဟိုမလေ့လာလို့မရဘူးလားပေါ့ဗျာနော် web designer တယောက်ဖြစ်ဖို့အတွက် okay အဲ့ဒါဆိုကျွန်တော်ကမလေ့လာလို့မရဘူးလားဆိုတော့မိကွန်းကိုဖြည့်ဖို့အတွက် website ရဲ့ website ရေးဆွဲနိုင်တဲ့ဘာတွေရဲ့အကြောင်းကျွန်တော်တစ်ချက်ပြောရမယ်နော်အဲ့တော့ website language အဲ့ website language မှာ data showing တို့က data showing website ပေါ်မှာ data တွေပေါ်ပြဖို့စာသားလေးဓာတ်ပုံလေးတွေ website ရဲ့ content အဖြစ်ပေါ့နော်စာသားလေးဓာတ်ပုံလေးပေါ်ပြဖို့အတွက် data ပေါ်ပြဖို့အတွက်ဆိုရင်ကျွန်တော်က HTML ဘာရက်ကိုသုံးတယ်နော်အဲ့တော့ data showing ဆိုတာဘာလဲမိတ်ဆွေတို့ကျွန်တော်မြင်မှုနေတဲ့ website တွေပေါ့ဥပမာကျွန်တော်တစ်ချက်ပြပေးမယ်မိတ်ဆွေတို့ကျွန်တော်မြင်မှုနေတဲ့ website တွေတစ်ချက်ဒီလိုပြမယ် okay အဲ့ကနေကျွန်တော်ဒီကိုသွားလိုက်မယ်browser ကိုသွားလိုက်မယ်ကဲအဲဒါကျွန်တော်မြင်မှုတဲ့ website တွေတဲ့အမျိုးအစားတစ်ခုပေါ့ဗျာနော်ဒါကျွန်တော် brighter မြန်မာ cracker shine ရေးထားတာနော်တော်တော်လေးတော့ programmer ပေါ့ထားလိုက်အဲတော့ဒါကျွန်တော်မြင်မှုတဲ့ website တွေကဒါပုံစံတစ်ခုပဲနော်ဒီမှာက data center project ဆိုပြီးတော့အပေါ်ဖွင့်လို့ရတယ်ပိတ်လို့ရတယ်နော် okay ဒီလိုဒီလို website တွေဖြစ်ဖို့တော့ကျွန်တော်ရေးရမယ့်ဘာတွေကဒီ html ဘာတွေရေးရမယ် data showing တော့က html နော် making data beautifulကျွန်တော်အစောကဒီ data တွေအစောကပြခဲ့တဲ့ဒီ data တွေကိုပေါ့လှအောင်လုပ်ဖို့နေရာချဖို့ဒီလိုလေးအစီအစဉ်တကြလေးဖြစ်အောင်သူ့ဘိုင်းနဲ့သူဖြစ်အောင် draw down လေးတွေကြအောင်ဓာတ်ပုံလေးတွေကိုဘောင်လေးတွေကိုကြီးလို့ရအောင်စသဖြင့်ဒီလိုလုပ်တဲ့ဘာတွေရကကြတော့ CSS ဘာတွေရလောသမိတ်ဆွေတို့မျက်စိရှုပ်ရင်ရှုပ်နေမယ်ကိစ္စမရှိဘူးဒီတိုင်းပဲလိုက်ကြည့်ရအောင်ကျွန်တော်ဒီချာလေးပြောပြပေးမယ်အဲ့တော့ website ရေးဆွဲဖို့အတွက်လိုအပ်တဲ့ဘာတွေရတဲ့မှာ data showing အတွက်ဆိုရင် HTML HTML5making data beautiful data ကိုလောက်အောင်လုပ်ဖို့အတွက်ဆို CSS နဲ့ CSS3 ပြီးတော့ making interactive တဲ့ TIVE เนาะ e-jungle ထားလိုက်တော့ making interactive interactive ဖြစ်အောင် website တွေကိုလုပ်မယ် animation ကတော့ CSS3 နဲ့လည်းလုပ်လို့ရတယ်เนาะ keyframe နဲ့အဲ့တော့ animation လုပ်ချင်တဲ့ဟိုကျွန်တော်ပိတ်ဆွေတို့ website တချို့သွားလည်းမြင်မှုပေါ့ slide show လေးတွေဓာတ်ပုံလေးတခုပြီးတော့တခုပြေးနေရတယ်เนาะအဲ့လို animation တွေလုပ်ချင်တယ်ပြီးတော့ကျွန်တော် user name နဲ့ password ကိုစတဲ့ user validation လုပ်ချင်တယ်အဲ့ဒါဆိုရင်ကျွန်တော်ချီကွာရင်လည်း JavaScript ကိုသုံးတယ်အခုကျွန်တော်သုံးလုံးခဲ့တဲ့အသုံးအနှုန်းတွေနဲ့လိုရဲ့အချက်အလက်တွေကိုမိတ်ဆွေတို့တိကျမှသိလိမ့်မယ်ဒါပေမဲ့စိတ်လျှော့ပြီးမှ AC လေ့လာကြည့်နော်ကျွန်တော်တစ်ဆင့်တည်းတစ်ချာရှင်းပြအောင်မယ်ကိုကကျွန်တော်ကအချမ်းပြရေဘူးကတဘောတရားကိုပြောပြတာနော် data showing ရှိမယ် website တွေကိုဒီ website ပေါ်မှာ data တွေကိုပေါ်ပြဖို့နံပါတ်1 data ကိုလှပအောင်လုပ်ဖို့အတွက်အလှဆင်ဖို့အတွက်က CSS နဲ့ CSS3 နံပါတ်3 data တွေကိုကျွန်တော် interact ဖြစ်အောင် animation လေးဖြစ်အောင်validation ဖြစ်အောင် javascript နဲ့ခြေကွာတွေပေါ့နော် animation ကိုအထင်မလွဲနဲ့ခုနောက်ပိုင်း animation က css3 မှာသူ keyframe နဲ့လုပ်လို့ရတယ်နော် animation ကောင်းကောင်းဆင်လို့ရတယ်ပြီးရင်ကျွန်တော်ခု developer site ဟို designer site ကကြည့်မယ်ဆိုရင် lux ပေါ့ဗျာနော်ဟို axis တို့ lux တို့သုံးတာပေါ့ခုကျွန်တော်တို့ကတော့ lux ကိုလေ့လာအောင်ပါလေနော်ဒီ design package တစ်ချောင်းလုံးမှာအဲ့တော့ html ကိုဘာလို့လေ့လာရလဲဆိုတော့ဒီ data show တွေမှာကျွန်တော် html ဘာတွေလို့လို့တယ်website မှာအခုမိတ်ဆွေတို့ကြည့်လိုက်မှာ data center operation ဆိုပြီးတော့မှလာပြီလေနော် network operation အဓိကရွေးချက်မှာပါညာပေါ့အဲ့လိုစာသားလေးတွေပေါ်ပြဖို့ဟာကြည့်တယ်မိတ်ဆွေတို့မြင်နေမှာဒီဓာတ်ပုံကြီးကျွန်တော်အခုမှ select မှတ်လိုက်မှာဒီဓာတ်ပုံပေါ့ဒီဓာတ်ပုံပေါ်ပြဖို့အဲ့လိုပဲဒီကလာတဲ့ဟို network ဆိုတဲ့ icon လေးတွေနဲ့ဒီလို menu bar လေး draw down ကြနေတဲ့ menu လေးဟာလိုဟိုဓာတ်ပုံလေးတွေကို select show လုပ်တဲ့ကောင်းနေအဲ့ဒါတွေကိုပေါ်ပြဖို့တော့အားလုံးပေါ်ပြနော်အဲ့လိုအချက်လက်တွေအားလုံးဒီမှာ data တွေကိုပေါ်လာအောင်ပုံတွေပေါ်လာအောင်စာတွေပေါ်လာအောင်ဒါတွေကိုပေါ်လာအောင်လုပ်တာကတော့ HTML ပေါ်လာအောင်လုပ်တာနော်စာသားတွေကိုပေါ်လာအောင်လုပ်တာ CSS ကကြတော့အလှဆင်ပြီးတာအခုအယောင်လေးတွေပြောင်းတာတော့ဒီမှာဒီလိုက်ကျတော့ data center operation ဆိုရင်အယောင်လေးပြောင်းနေတယ်နော်အဲ့လိုဝင်မှကြည့်လိုက်သူတွေမှာရှိတဲ့စာသားလေးဆိုအယောင်ကတစ်မျိုးနော်သူတွေမှာရှိတဲ့ဓာတ်ပုံလေးဆိုရင်တချို့ကပေါင်းကိုေးတယ်လေနော်ပေါင်းလေးတွေကိုေးနေထိတ်လေးတွေအဲ့လို data ကိုအလှဆင်တာကတော့ CSS ဘာသာရဲ့အခုကျွန်တော်ဒီမှာဖွင့်လိုက်ရင်တကားလေးတွေပဲပွင့်ပွင့်သွားတယ်ပြန်နှိပ်လိုက်ရင်
ပြန်ပိတ်သွားတယ်ဒီမှာတကားပွင့်လို့ပွင့်လာတယ်ပြီးတော့ပြန်ပိတ်သွားတယ်ဒီလို inter app ဖြစ်တဲ့ action တွေကိုကြတော့ jQuery နဲ့ JavaScript ဘာတွေရတော့သုံးပြီးလုပ်လို့ရတယ်အခုကျွန်တော်အားသားမှာမောက်ထောက်လိုက်ကြလာတယ် software မောက်ထောက်ရင် menu ကြလာတယ်ဒါတွေကိုကျွန်တော်တို့က CI နဲ့လုပ်လို့ရတယ်လို့အခုဒီကျွန်တော်တို့လုပ်ထားတာ JavaScript နဲ့ jQuery နဲ့လည်းလုပ်လို့ရတယ် CI နဲ့ကြတော့ကျွန်တော် limitation ရှိတယ် JavaScript jQuery ကကြတော့ limitation မရှိဘူးကျွန်တော်စိတ်ကြိုက်လို့ရတယ်ဒီလိုခလုတ်လေးနဲ့ slide show လေးပြင်နေဖို့ဒါက JavaScript လို့ jQuery လို့နဲ့လုပ်တာနော်အဲ့တော့ဒီ website မှာ message လို့ကျွန်တော်တစ်ချက်ပြကြည့်မယ်အဲ့လို JavaScript တွေ jQuery တွေကျွန်တော်ပြတဲ့အတိုင်းလေနော် data sharing တို့က data လပ်ပအောင်လုပ်ဖို့တို့က data ကို interact ဖြစ်အောင်လုပ်ဖို့တို့ကအဲ့တော့ barrier တွေအကုန်သုံးရတယ်ဆိုကြပါဆိုကျွန်တော်တို့က data ကိုလောက်အောင်လည်းမလုပ်တော့ဘူး jQuery JavaScript လည်းမသုံးတော့ဘူး html တီးတန့်သုံးထားရင်ဒီ website ကဘယ်လိုဖြစ်သွားမလဲလို့နော် html တီးတန့်ဆုံးကသုံးထားရင်အဲ့ဒါဆိုကျွန်တော်တို့ချက်ပြရမယ် message ကိုဒီမှာကျွန်တော် comment ခံလိုက်မယ်နော်အဲ CIA အလှဆင်တာ CIA ကို comment ခံလိုက်မယ်ပြီးတော့ဒီမှာလည်းကျွန်တော် comment ခံလိုက်မယ်ဒါမျိုးသူတိဖို့မလိုဘူးเนาะတိစရာမလိုသေးဘူးဘာလို့ဆိုမိတ်ဆွေပီကင်တာအဆင်နေเนาะအဲ့လို comment ခံပြီးတော့ဒီ website ကိုပြန် run ကြည့်လိုက်ရင် website ကဒီပုံစံကြီးဖြစ်သွားပြန်အသေးကြီးဖြစ်သွားဒီလိုကြီး data ကြီးမပေါ်လာဘူးဆိုတော့ data show ရင်အတွက် data တော့ပေါ်လာစာသားပေါ်တယ်ဓာတ်ပုံပေါ်တယ်မှာခလုတ်လေးတွေပေါ်တယ်ဒီမှာစာသားတွေပေါ်တယ်ဒီမှာဓာတ်ပုံတွေပေါ်တယ်အဲ့ data တွေပေါ်လာအောင်ပေါ်ပြနိုင်တာ data တွေကို show ရင်းပေါ်ပြပေါ်ပြခြင်းလုပ်ငန်းတွေကိုလုပ်နိုင်တာ html barrier အခုဒါကျွန်တော် html barrier နဲ့ရေးထားတာလေနော်ဒီ website ဖြစ်အောင်လို့အဲ့တော့ main source ဒီမှာတခြားကြည့်လိုက် right click ထောက်လိုက် website ကိုပြီးရင် view page source ဆိုပြီးတွားကြည့်လိုက်ဒါအားလုံးက html barrier ပဲလေနော်ဒီမှာ main source တွေ့ရမယ့်အချက်လက်တွေအားလုံးကဒါ html barrier အဲ့ဒီ html barrier ကိုအသုံးပြုပြီးတော့ဟဲ့ဒီ website ဖြစ်အောင်ကျွန်တော်အလုပ်လုပ်လာနော်အခုကျွန်တော်တို့က html တီးတက်ပဲ barrier website ကို main source ကိုပြရတာနော်အဲ့တော့နံပါတ်1ကလှရမလှဘူးဒါပေမဲ့ website ဖြစ်ခြင်း website ပုံမှာ data တွေကိုပေါ်ပြခြင်း website ဖြစ်ခြင်းဆိုတာထက်ဆိုင်လေနော် website ပုံမှာဟဲ့လို data တွေပုံတွေစာသားတွေကိုပေါ်ပြခြင်းမေဆိုလို့ html ဘာတွေကိုသုံးဖို့သုံးမှရမယ်နော်မသုံးလို့မရအောင်အဲ့တော့ကျွန်တော်တို့နံပါတ်1ကဘယ် designer ပဲဖြစ်ဖြစ် website ဖန်တီးဖို့အတွက် website ပုံမှာ data တွေကိုပေါ်ပြဖို့အတွက်မဖြစ်မနေ html ကိုအရင်ဆုံးလေ့လာမယ်နော်ဒါကြောင့်မို့ကျွန်တော်ကဟဲ့ဒီ html ကိုရွေးချယ်ရတယ်နော်โอเคအဲ့တော့ကျွန်တော်တစ်ချက်ပြန်ပြမယ် CI ကကျွန်တော် CI အထည်ရင်ကျွန်တော်ပြရမှာနော် CI အထည်ရင်ဘယ်လိုဖြုတ်သွားမလဲဆိုတဲ့အချက်အော CI အထည်ရင်ဆိုတော့ကျွန်တော်ဒီမှာလာပြီး CI ကိုဖြုတ်လိုက်အပြန်ထည့်ထားလိုက်ပြောတာဆိုတော့ဖြုတ်ခိုင်းတာပေါ့ comment ခံတာကိုပြန်ထည့်ထားလိုက်တစ်ထည့်ကျွန်တော်ဒီမှာတစ်ချက် enter ခေါ်လိုက်မယ်ဒါဆိုရင်အလားတော့ပြန်ဆင်သွား CI ထည့်လိုက်ရနော် JavaScript မထည့်တဲ့အတွက်ကြောင့်ဒီမှာ designer တို့ developer တို့ programmer တို့ကျွန်တော် mouse ထောင်းအောင်မှာ drop down မကြအောင်ဒီမှာခလုတ်နှိမ့်ရင်လည်းတကားမပွင့်သွားတော့ဟုတ်လားဟိုအောက် slide down မကြအောင်လို့ပြောတာ slide down slide up ပေါ့ဒါမဲ့နားလေရလေအောင်တကားမပွင့်သွားတော့နော်ဒါဆိုရင်ကျွန်တော်က HTML နဲ့ CSS တော့သုံးထားပြီဘာမတုံးလဲ JavaScript မတုံးလို့အခုကျွန်တော် JavaScript ပါသုံးရမယ် script ကို comment ခံရတော့ကျွန်တော်ပြန်ဖြတ်လိုက်မယ်ဒီမှာ comment ကို off လိုက်ပြီးရင် save ပြီးတော့ကျွန်တော်လာပြီးတော့ enter တစ်ချက်ခေါက်လိုက်မယ်ဒါဆိုရင်တော့ main ဆိုလို့ကြည့်လိုက်အားသားမှာမောက်ထောင်းအလုပ်ဖြစ်လာတယ် okay နော်လိုပဲ click နှိမ်ရင်သွားတယ်ပြီးရင်တစ်ချက်နှိမ်တာနဲ့တကားပွင့်သွားတယ်တကားပိတ်သွားချင်း coin နဲ့လောက်တာနော် slide down slide up okay ဘာပဲဖြစ်ဖြစ်ပေါ့ကျွန်တော်ပြောချင်တဲ့အဓိကအချက်ကတော့ main ဆိုလို့website ပုံမှာ data ကိုပေါ်ပြဖို့အတွက်မဖြစ်မနေကြအောင် html barrier ကိုသုံးရမယ်ဟုတ်ပြီနော်အလားစင်ဖို့အတွက်ဆို css barrier သုံးရမယ် interactive လုပ်မယ် validation လုပ်မယ် validation method ကိုနားလည်ခြင်းမှနားလည်မယ် slide show တွေလုပ်မယ် animation တွေလုပ်မယ်ဒါရီအားလုံးတော့ကြတော့ javascript နဲ့ jQuery ကိုလေ့လာမယ်နော်ပြီးတော့ကျွန်တော် alias less ကတော့မျိုးဆိုနောက်ပိုင်းကျွန်တော်ပြောပြမယ် css ကိုရေးတဲ့အခါမှာကုတ်ပူလွယ်အောင်ရေးရတယ်နော်နည်းနည်းရေးပြီးတော့များများအလုပ်ဖြစ်အောင်လုပ်တဲ့ဥစ္စာ less နဲ့ရေးရမယ်နော်အမေသူတို့နောက်ပိုင်းကျမှကျွန်တော်တိကျပြောပြရမယ်အခုတော့မိတ်ဆွေတို့ပြောပြရတဲ့ခက်တယ်နော်ကျွန်တော်က HTML ပဲတည်တဲ့အရင်လေ့လာအောင်ပါအခန်း30လောက်အဲ့တော့ကျွန်တော်ဘယ်လိုလေ့လာသွားမလဲဆိုရင် HTML အကြောင်းနည်းနည်းပြောအောင်မယ်ဆိုတော့မိတ်ဆွေတို့တည်ဝါ HTML ဘာလုပ်တာလဲ website ပုံမှာ data တွေကိုပေါ်ပြပေးတာနော်အဲ့တော့ HTML က hypertext market language HTML ရဲ့အရှိကောက်က hypertext market language ပေါ့နော်hypertext ဆိုတာဘာလို့ပြောအောင် hypertext ဆိုတော့ website မှာလင့်လေးချိန်ထားရတယ်နော် website ရဲ့ developer လင့်လေးကိုနှိပ်တဲ့အခါကျရင်ဟိုဘက်ကစာမျက်နှာတစ်ခုရောက်သွားတာတို့ဒီဘက်ကလင့်တစ်ခုဟိုဘက်ကစာကလင့်တစ်ခုနဲ့နောက်ထပ်စာမျက်နှာတစ်ခုရောက်သွားတော့ဒါဒီလိုလင့်လေးတွေကိုနှိပ်တဲ့အခါကျရင်စာမျက်နှာတွေအပြောင်းလဲအဲဖြစ်ပြီးတော့တစ်ခုနဲ့တစ်ခုချိန်ဆက်ထားတာအဲ့ဒါကို hypertext လို့ခေါ်တယ်နော်အဲ့တော့တဘောပေါ်မှာ hypertext ဆိုဘာလို့ပြောရလဲဆိုရင် website စာမျက်နှာတွေ website page ကမင်းဆို home page ရှိမယ် about page ရှိမယ်ဟုတ်တယ်မလားအဲ့ဒီစာမျက်နှာတွေတစ်ခုနဲ့တစ်ခု linking လုပ်ထားတာချိတ်ဆက်ထားတဲ့နည်းလမ်းကိုကျွန်တော်က hypertext လို့ခေါ်ရနော် market language ဆိုတာအမှားတားပြုတ်တဲ့ဘာတွေအမှားတားပြုတ်တဲ့ဘာတွေဆိုတာကျွန်တော်နည်းနည်းပို့လွှဲအောင်ဘယ်လိုပြောပြရမလဲဆိုတော့ကျွန်တော်မင်းဆိုဥမာပေါ့နော်ကျွန်တော်ကအဖွင့်အပိတ်ထားလိုက်မယ်နော်အဖွင့်ရအပိတ်ရအဲ့ဒီကျွန်တော်၅ခုလောက်ရေးလိုက်မယ်3 4 5ခုနော်
မကြတော့နံပါတ်1မှာကြတော့ကျွန်တော်အဖေလို့ပြောလိုက်မယ်เนาะဦးမီဦးဝင်းလို့เนาะအဖေကိုဦးဝင်း oh sorry ဦးဝင်းလို့ပြောလိုက်မယ်ဟုတ်ပြီဒီမှာကြတော့ကျွန်တော်အဖေနဲ့ပြန်ထားမယ်เนาะအဖေကဒီမှာကြတော့အမေလို့ကျွန်တော်ပြောလိုက်မယ်ပြီးရင်ဒေါ်နွယ်ပေါ့เนาะဒေါ်နွယ်ဟုတ်ဒေါ်နွယ်ဒီမှာကြတော့ကျွန်တော်အမေနဲ့ပြန်ထားလိုက်မယ်အမေเนาะပြီးရင်ตาลาเมตาตาเอาเลยมาจนลาပြီးတော့ตาလို့ลาပြေးထားမယ်ตาကြတော့ဝင်ဦးပေါ့ဦးဝင်ဆိုတော့ဦးဝင်ตาဝင်ဦးကဲตาပြီးရင်ကျွန်တော်ကတမီးပေါ့တမီးอ่ะကြတော့ပန်းလူကဲပြီးရင်တမီးနဲ့ပြိမ့်မယ်ပြီးရင်ကျွန်တော်ကခွေးလို့အိမ်မှာခွေးမွေးတာအဲ့လိုပေါ့เนาะဂုတ်ကြားပေါ့ဂုတ်ကြားโอเคတို့ကြတော့ကျွန်တော်ခွေးနဲ့ပိတ်ထားမယ်နော်အဲ့ဒီမှာမိတ်ဆွေတို့ချက်ကြည့်ခြင်းမိတ်ဆွေတို့ကြောင့်ပြီးခြင်းမယ်နော်အဖေနဲ့အဖေကဘာလုပ်လဲဆိုရင်မိတ်ဆွေကဦးဝင်းလို့ပြောလိုက်မယ်နော်အလွယ်တကူပဲအမေကဘာလုပ်လဲဆိုတော့ဒေါ်နွယ်လို့ပြောလိုက်မယ်တားကဘာလုပ်လဲဆိုရင်ဝင်းဦးလို့ပြောလိုက်မယ်တမီးကဘာလုပ်လဲဆိုပန်းဦးလို့ပြောလိုက်မယ်ခွေးကဘာလုပ်လဲဆိုကိုကျော်ဘာလုပ်လဲကျွန်တော်ကတော့ပြောကြည့်လိုက်အဖေဆိုတဲ့အဖွဲအမှတ်အသားပြုခါတာနော်အဖေဆိုတဲ့အမှတ်အသားအဖွဲနဲ့အဖေဆိုတဲ့အမှတ်အသားအပိတ်ချားမှာဦးဝင်းကိုပြတာပဲနော်အဲ့တော့အမေဆိုတဲ့အမှတ်သားအပိတ်နဲ့အဖွင့်ချရတယ်မှာဒေါ်နွယ်ကိုပြတာအဲ့တော့ဘာလို့မဆိုလလကူကူသိရဲ့ဩဒေါ်နွယ်ဆိုရင်အမေဟိုအမေကိုရှာခိုင်းတယ်ဆိုဒေါ်နွယ်ကိုချင်းချင်းလမ်းပြနေဘာကြောင့်လဲအမေအဖွင့်နဲ့အမေအပိတ်အမေကိုအမှတ်သားပြုတဲ့ဘာရရဲ့အမေစကလုံးရဲ့အဖွင့်အပိတ်ထဲမှာအမေရှိရတယ်နော်အဲ့လိုပဲတားအမှတ်သားပြုတဲ့တားဆိုတဲ့အဲစကလုံးရဲ့အဖွင့်နဲ့အပိတ်ရဲ့ကြားထဲမှာမှဝင်းဦးရှိရလေနော်အဲ့လိုပဲတမီးဆိုတဲ့အဖွင့်အပိတ်အမှတ်သားထဲမှာမှပန်းလူရှိရနော်အဲ့တော့ခွေးဆိုတဲ့အဖွင့်ပိတ်အမှတ်သားကြားထဲမှာမှကုတ်ကြားရှိတယ်။ Okay ဒါတွေကိုကြည့်ကြည့်အပြည့်မိဆိုဒီအမှတ်သားပြုတဲ့ဘာတွေဆိုတာကိုခေါ်ရတယ်နော်။အဖေဆိုရင်အဖေအဖွင့်ပိတ်နဲ့မှတ်တယ်။ဒေါ်နွယ်ဆိုရင်ဒေါ်နွယ်အဖွင့်ပိတ်နဲ့ဒေါ်နွယ်ဆိုရင်အမေဆိုရင်အမေအဖွင့်ပိတ်နဲ့မှတ်တယ်။တားဆိုရင်တားအဖွင့်ပိတ်နဲ့ပတ်တယ်။ဒီလိုပဲကျွန်တော်အဲ့ HM မှာမှာတယ်နောက်ပိုင်းကျရင်ကျွန်တော်မိဆိုတွေ့ရတယ်မယ်။ဟာရင်ထက်အဖွင့်ပိတ်ခေါင်းကြီးစင်ပေါ်တော့ HDIG ဟာတယ်။အဲ့ဒါဆိုခေါင်းကြီးစင်ကိုပြောဆိုရင်ကျွန်တော်ဘာလို့ကြည့်ပြီးပြောလို့ရတယ်။H1 အဖွင့်နဲ့ H1 အပိတ်ကြားထဲမှာတွေ့လိုက်တယ်ဒါကောင်းကြီးတင်ဆိုကျွန်တော်တို့သိနေတယ်အဲ့လိုပဲကျွန်တော်ကဒီမှာလည်းကြည့်လိုက်အဖေဆိုတဲ့အဖွင့်အဲထက်အပိတ်နဲ့အဖွင့်ရဲ့ကြားထဲမှာရှိရအောင်ကအဖေအမေနာမည်ဖြစ်တယ်ဆိုတော့ကျွန်တော်အလိုတရားသိနေတယ်နော်အဲ့လိုပဲအမေဆိုတဲ့နာမည်အဖွင့်နဲ့ထက်အဖွင့်နဲ့အမေဆိုတဲ့ထက်အပိတ်လိုကြားထဲမှာရှိတာအာဒေါ်နွယ်အဲ့ဒေါ်နွယ်ကအမေဆိုတော့ကျွန်တော်ကြည့်နေသိနေဘာကြောင့်လဲသူ့ရဲ့အမှတ်အသားပြုတဲ့ထက်ကညှိုးမေးနေလို့ကျွန်တော်အဲ့ HM မှာအဲ့လိုပဲဒီလိုမကအမှတ်အသားပြုရပါလေပဲအဲ့တော့အဲ့ဒီမှာအမှတ်သားအမှတ်သားပြုဖို့အတွက်ထပ်တည်းရှိတယ်အဲ့ထပ်တည်းကလည်းအဖွင့်နဲ့အပိတ်ရှိတယ်ခဏကြာမှကျွန်တော်လက်တွေ့လေ့လာမယ်ဒါအခုကျွန်တော်အကြမ်းပြန်ပြောပြရတယ်နော်အမှတ်ထပ်တည်းရှိတယ်ပြီးရင် HM မှာ very easy to learn ဟုတ်တယ်အရင်လေ့လာလို့လည်းကျွန်တော်၃ရက်လောက်လေ့လာရင် HM မှာကောင်းကောင်းပြီးသွားလိမ့်မယ်နော်ဒီသင်ခန်းစာမှာကျွန်တော် HM မှာသင်ခန်းစာပေါင်း30သင်သွားမှာလေနော်သင်တဲ့အခါမှာကျွန်တော်ကဖြည်းဖြည်းလေးပဲသင်သွားမယ်ဘာကြောင့်လဲဆိုတော့ဟိုမတိတဲ့လူတွေအတွက်ကျွန်တော်သားအမြန်ခက်ခဲဖြစ်မှာဆိုလို့တချို့တွေကတီးပြီးသားဆိုနည်းနည်းရစ်ကျင်ကြီးမကြည့်ရင်လည်းကျွန်တော်နောက်ထပ်အဆင့်မြင့်သင်ခန်းစာတွေကျွန်တော်လုပ်ပေးထားတယ်တွားကြည့်လို့ရတယ်နော်အဲ့တော့ဒီသင်ခန်းစာ6လုံးကကျွန်တော်သုံးဝမဲ့ ID ရ3ခုရှိတယ် Notepad++ ရဲ့ Sublime Text 3ရဲ့ WebStorm ရဲ့ Okay နော် ID 3မျိုးသုံးဝမယ်နောက်သင်ခန်းစာစာပြီးတော့ကျွန်တော်အလုပ်တစ်ခုလုပ်မယ်ဒါကျွန်တော်ကြီးညာတစ်ချက်ဝင်လာတယ်နော်ကျွန်တော်ထုတ်ဝေခဲ့စာအုပ်ထုတ်ပြီးသွားတဲ့စာအုပ်တွေကဒီ Android Hack နဲ့ Android Application Development ထုတ်ပြီးသွားတယ်နော်java inside our di 3 la twin ထွက်มาလေเนาะပြီးရင်ကျွန်တော် web design web development စာအုပ်ထွက်မယ်နောက်ပြင် python နဲ့ c++ ထွက်မယ်အဲ့တော့နောက်တင်ခန်းစာမှာကျွန်တော်ကဒါကျွန်တော်တို့ set တွေ့ရမယ့်ဖုန်းနံပါတ်တွေ notepad++ ကို download လုပ်တဲ့နေ့ကိုသွားလေ့လာမယ်လေเนาะစာပြီးတော့ကုတ်ရေးဖို့တော့ကျွန်တော်ဟို id တစ်ခုလိုရတာမဟုတ်ကျွန်တော်က tax editor တစ်ခုလိုရပေါ့အခုလောဆယ်ကျွန်တော် tax editor ထဲမှာ notepad++ ကိုသုံးရမယ်เนาะကျေးဇူးများတင်ပါတယ် sendu.org.wifi